အဲ့တော့ AA ကသတင်းစာရှင်းလင်းပွဲကိုကျွန်တော်တို့ကြည့်လိုက်တဲ့အခါကျတော့ AA ရဲ့သတင်းစာရှင်းလင်းပွဲကထူးခြားတယ်အဲ့ဒီမှာအချက်နှစ်ချက်တွေ့ရ AA သတင်းစာရှင်းလင်းပွဲလုပ်တာဒါအရင်လောကရှင်းတယ်တိကျတယ်ပြတ်သားတယ်နှစ်ချက်အဲ့ဒါဘာလဲဆိုလို့ရှင်ဒီစကားစာကိုသူယာသာယာစာတံပေးတယ် AA ရဲ့သတင်းစာရှင်းလင်းပွဲကိုဒါကျွန်တော်တို့ဒါသုံးသက်တဲ့အခါမှာစကားစာကိုယာစာတံပေးတယ်ယာစာတံပေးတယ်အခုသဘောပေါက်လာပြီ AA ကလည်း AA ကသူတို့ကလည်းတည်မလားတော်လန်ကြီးကိုအရင်ဆုံးပါဝင်ခဲ့တဲ့လူတွေဆိုတော့ AA ရဲ့သဘောတဘာဝတော်လန်ကြီးကိုပါဝင်ခဲ့တဲ့သူတွေဆိုတော့တနိုင်ငံလုံးကတကယ်ပဲတော်လန်ကြီးတကယ်လောက်ကြသလားနောက်တော်လန်ကြီးတကယ်လောက်ကြသလားတကယ်ပါဝင်ကြသလားတကယ်ပဲဟိုကဖြစ်ကြသလားသူတို့လည်းသူတို့ရဲ့ရှုထောင့်ခံယူချက်တွေရှိမှာပေါ့နော်အဲ့ဒါမျိုးအဲ့တော့ AA ကလည်းအခုကြည့် AA လည်းမြင်လာတာပဲတနိုင်ငံလုံးမှာကချင်ကရခင်ချင်းဗမာမော်ရခိုင်ရှမ်းဒီအကြမ်းတ်စစ်ကောင်စီကိုအပြက်အသက်ရေးလဲပြင်းကြတယ်စော်ကြတယ်နော်လူငယ်တွေဆိုလို့ရှိရင်ဒါလုံးဝဇွဲမချော့ပဲနဲ့ဒီအကြမ်းတ်စစ်ကောင်စီကိုရေးရေးလဲလဲကလော်တုတ်တယ်ဆိုရက်ဟာလေနော်ရေးလဲလဲကင်တွဲလာတယ်ဆိုရက်အရာတွေကျွန်တော်တို့ဒါတွေ့ရတယ်အခုကျွန်တော်တို့ဒီအကြမ်းတ်စစ်ကောင်စီကိုအယောက်300ကျော်တို့400ကျော်တို့ရေးလဲပြင်းတုတ်နိုင်တဲ့အဖွဲ့တွေသွားကြည့်လိုက်လူငယ်မျိုးဆက်တစ်တည်းပဲပြန်တုတ်တာလူငယ်မျိုးဆက်တစ်တည်းပဲဒီအကြမ်းတ်စစ်ကောင်စီကိုပြန်ကင်တာအဲ့တော့မြမတော်လိုင်းရအယံကိုဒါပြောရမယ်ဆိုလို့ရှိရင်အဲအရှိန်အဟုန်မြင့်လဲမြင့်လာတယ်။နောက်လူငယ်တွေဘက်မှာအများကြီး။နောက်ဒီလူငယ်တွေဘက်မှာယက်တိတဲ့အဆိုးရရှိတယ်။နောက်လူငယ်တွေပေါ်မှာပို့ပြီးတော့မှယက်တိပေးတဲ့မီဒီယာတွေရှိတယ်။လူငယ်တွေဘက်မှာယက်တိပေးတဲ့လူတွေကပို့များလာတယ်။နောက်ပြမမြန်မာနိုင်ငံနဲ့နဲ့ပတ်သက်ပြမဒီຫນွေဦးတော်လိုင်းကြီးနဲ့ပတ်သက်ပြမဒီအချက်မှတ်ရှိကောင်စီကိုဝိုင်းစော်ကြတဲ့ဟာတွေကကျွန်တော်တို့ပြောပြီးပဲ global အဆင့်ပြောင်းသွားတာလို့ global အဆင့်တကဘာလုံးဆိုင်ရာအဆင့်အတကမာလုံးဆိုင်ရာအဆင့်ကိုပြောင်းသွားတာဖြစ်တဲ့အတွက်ကြောင့်အဆဆအရာရာအကုန်လုံးကအချိန်အဟောင်းကတပြေးပြေးနဲ့မြင့်တက်လာတာအခု AA ရဲ့သတင်းစာရှင်းလင်းပွဲလုပ်တာအင်မတန်အားရတယ်အချမ်းမစစ်ကောင်စီကိုဒါယာစားတံပေးလိုက်တယ်ပြီးလို့လည်းရနေပါပဲဘာကြောင့်လဲဆိုတော့တလိုင်းကလုံးအတိုင်းတာနေနဲ့ရေလည်းပြင်းဆွဲတော့မှာပဲလေဆွဲလို့ရတယ်လေဒီအချိန်မှာကချင်ကိုထင်းရင်လည်းတလိုင်းကလုံးကစော့မှာအချမ်းမစစ်ကောင်စီကချင်ကိုသွားထိရင်ထိကြည့်တနိုင်ငံလုံးစော်မှာချင်းပြည်နယ်ကအကြမ်းတ်စစ်ကောင်စီထိကြည့်တနိုင်ငံလုံးကစော်မှာရခိုင်မြေကိုအကြမ်းတ်စစ်ကောင်စီထိကြည့်တနိုင်ငံလုံးကဝိုင်းစော်မှာသဘောပေါက်နေပြီတော်လန်ရင်ဆိုတော့အရင်တော့သူ့ခွဲကမြန်တယ်အခုကသူ့ခွဲလို့မြတော့ရှမ်းပြည်နယ်ကအကြမ်းတ်စစ်ကောင်စီတွေတော့ထိကြည့်တနိုင်ငံလုံးကဝိုင်းစော်မှာဟောကရင်မြေကိုလည်းအကြမ်းတ်စစ်ကောင်စီထိကြည့်တနိုင်ငံလုံးကဝိုင်းစော်မှာတနင်္လာနေ့တိုင်းကိုလည်းဒီတိုင်းပဲအဲ့တော့ဘဲပြင်းနေဘဲထိထိတနိုင်ငံလုံးကဝိုင်းစော်တဲ့အနေအထားမျိုးတွေ့ရတယ်။အဲ့တော့အေအေနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲမှာတော့နှစ်ပိုင်းပဲပထမတစ်ပိုင်းကစကားစကိုယာစတာပါလေဘေးလိုက်တယ်။ဒုတိယတစ်ပိုင်းက NUG ရဲ့ကံလန့်ချက်ကိုကြိုးစူချောင်းထုတ်ပြောလိုက်တယ်။ကဲပြီးပြီ is it good ပဲ။အတိကပြည်တွင်းထဲမှာကျွန်တော်တို့နိုင်ငံရေးပို့ပြီးစိတ်ဝင်စားဖို့အတွက်ကအရေးကြီးတာပါ။ပြည်တွင်းထဲမှာနိုင်ငံရေးပို့စိတ်ဝင်စားတယ်နောက်ပြည်တွင်းထဲမှာနိုင်ငံရေးကိုထောင်းလျှောက်တောက်လျှောက်လူငယ်တွေကအင်တိုင်းအားတိုင်းနဲ့လှုပ်လာဖို့အရေးကြီးပါတယ်။အမေတို့နိုင်ငံရေးမလုပ်နဲ့မင်းတို့အသက်အရွယ်နဲ့မဆိုင်ပါဘူး။နိုင်ငံရေးမလုပ်နဲ့မပါနဲ့ပြောလို့မရအောင်။မြန်မာနိုင်ငံရေးအတွက်မြန်မာလူငယ်တွေကနိုင်ငံရေးလုပ်ရမယ်။မလုပ်လို့မရအောင်။နော်အဲ့တော့နိုင်ငံရေးဆိုတာကစစ်တပ်ထဲဝင်မှလောက်ရတဲ့ဟာမျိုးမဟုတ်ဘူး။စစ်တပ်ထဲမဝင်လည်းလောက်ရပါတယ်။မြန်မာပြည်သားမှန်သမျှအကုန်နိုင်ငံရေးလုပ်ရမယ်။အဲ့ဒါမျိုး။ဒါပေမဲ့အတ္တမနဲ့ဓမ္မအောင်တော့ခွဲခြားတတ်မှာပေါ့လေနော်အဲ့ဒါမျိုးအဲဒါကတော့ကျွန်တော်ပေးအစ်စ်ဖြစ်တယ်ပေးအစ်စ်ကနေပြန်လွှင့်နေတာနော်ပေးအစ်စ်အဲ့တော့နေတိမြန်မာရဲ့ပေးလေးတွေပေးလေးတွေကိုတောက်လျှောက်ကျွန်တော်ကအခုကျွန်တော်လွှင့်နေအရာတွေအားလုံးကကျွန်တော်တို့ဖြတ်တန်းခဲ့တဲ့ page တွေကိုလည်းအကုန်ပြန်ပြီးတော့မှပြန်ပြီး share ပေးထားပါတယ်နော်အဲ့တော့ page တွေကိုကျွန်တော်တို့ကရက်လိုက်တာမဟုတ်ဘူး page လေးတွေကိုကျွန်တော်တို့ကပြင်ဆင်ထားတာမကြမီမှာမြန်မာနိုင်ငံမှာအင်မတန်ကြီးမားသောဒီအချမ်းမစစ်ကောင်စီကိုလော်တဲ့အစီအစဉ်တွေကထက်လာအောင်ပါလာအောင်ပါဆိုတော့ကျွန်တော်တို့တွေအားလုံးကလည်းစပီအောင်အပိုင်းမဲ့ဖြစ်ဖြစ်နော်နှိုးဆော်တဲ့အပိုင်းမဲ့ဖြစ်ဖြစ်ကျွန်တော်တို့တွေအားလုံးကလည်းအဆစအရင်အောင်ပြင်ဆင်ထားရမယ့်အပိုင်းတွေရှိပါတယ်နိုင်ငံရေးကိုအရင်ပြင်ပါကျန်တာတွေအားလုံးကိုပြီးမှကျန်လိုက်လာရမှာဖြစ်ပါတယ်နော်အဲ့တော့နိုင်ငံရေးပြင်ပြီးသွားလို့ရှိရင်ကျန်တဲ့အရာတွေအားလုံးကသူ့အလိုလိုအကုန်လုံးကကောင်းလာလိမ့်မယ်နော်အဲ့တော့ AA ကလည်းသတင်းစာရှင်းလင်းပွဲလုပ်တယ်တိတိကျကျကြီးညာလေအကြမ်းတ်စစ်ကောင်စီကိုယာစာတံပေးလိုက်ပြီ
ရာဇာတံပေးလိုက်ပြီရှင်းတာပဲအစတော့ကျွန်တော်တို့ရာအေးအေးကိုမပါဝင်ဘူးလားတို့ဘားတို့ညာတို့အေးအေးလဲသူ့ရဲ့အတွင်းထဲမှာသူတို့ဖျက်ဆီးခဲ့တဲ့အကြောင်းတရားကြီးလဲသူတို့ရှိမှာပဲလေဟိုတလောပဲဥဖုံကြားရှင်ရဲ့နာရေးမှာကျွန်တော်တို့ကြားလိုက်ရတာပဲကျွန်တော်တို့တော်လိုင်းကြီးစတော့ငားတဲ့အေးအေးကပြောတယ်လေလူပဏျောင်းနဲ့စခဲ့တယ်လက်နဲ့ပဏ္ဏလက်နဲ့စခဲ့လေသူတို့လည်းအဲ့လိုပဲအောက်ခြေအနေတက်လာတာပဲလေအခုတော့ညီဝါပြီပြည်သူတွေရတယ်တော်လိုင်းကြီးကိုအောက်ခြေအနေစခဲ့တယ်နော်ဘာမှမရှိတဲ့ဘဝကနေပြည်သူတွေကတော်လိုင်းကြီးကိုစခဲ့တယ်စခဲ့တော့ပြည်သူတွေကလည်းသဘောပေါက်နေပြီတောင်ပေါ်မြေပြန့်အကုန်သဘောပေါက်နေပြီရန်ကုန်မြို့ကြီးကိုလည်းဖုံးလန်းထွားလို့မရရန်ကုန်မြို့ကြီးကလည်းတော်လိုင်းကြီးသဘောတဘာဝတွေအားလုံးသဘောကပေါက်နေပေါက်နေပြီဆိုတဲ့အခါကျတော့ဒီအကြမ်းမဲ့စစ်ကောင်စီကိုတော်လန်းဖို့အတွက်ကအားလုံး ready အစင်တဲ့ဖြစ်နေကြပြီအဲ့ဒါပဲအဲ့တော့တဖြည်းဖြည်းတဖြည်းဖြည်းနဲ့အခုဆိုလို့ရှိရင်ဒီ AA ကလည်း NUG ရဲ့ကံလက်ချက်ကိုကြိုဆိုလာပြီဆိုတဲ့အကြောင်းကိုလည်းထုတ်ပြောလာပြီဆိုတော့ပွဲဟာရှေ့လျှောက်က special ပြင်မှုပဲကျွန်တော်တယ်ကျွန်တော်ပြောပြီးသား NUG ကနိုင်ငံတကာပတ်နေတဲ့အချိန်မှာသူတို့ကနေပြည်တော်တွေကထွက်လို့မရတဲ့အစင်းလို့ကျွန်တော်ကနောက်ပိုင်းနေသိမြန်မာတောက်လျှောက်ထောက်ပြတယ်သူတို့စစ်ရှုံးနေဆိုတဲ့အကြောင်းဘယ်အချက်လက်တွေရှုံးနေတယ်ဆိုတဲ့အကြောင်းကျွန်တော်တို့ကတောက်လျှောက်ထောက်ပြသွားမှာဖြစ်ပါတယ်နော်နောက်သူတို့တရုတ်ကွန်မြူနစ်ကိုတွားပြီးတော့မှသူတို့တွားပြီးတော့မှအကူအညီတွားတောင်းတဲ့ကိစ္စတွေဝဏ္ဏမမောင်လုံးတို့တရုတ်ကွန်မြူနစ်ကိုတွားပြီးတော့မှတောင်းတဲ့ကိစ္စတွေဒါတွေအလုံးဒါစစ်ရှုံးလို့တွားပြီးတော့မှအကူအညီတောင်းနေတာသူတို့မကြင်ညာရဲသေးတာအင်မတန်သူတို့ကြောက်ပြီးတော့လန့်နေတာအင်မတန်လည်းလန့်နေပါတယ်ဒီအကြမ်းဖက်စစ်ကောင်စီတွေဒီဘာကြောင့်လဲသူတို့လုပ်ခဲ့တဲ့ဆုံးဖြတ်ချက်နဲ့သူတို့ရဲ့ရှောင်းလန်းခဲ့တဲ့ဟာတွေအလုံးအားတမတ်လည်းမကြဘူးပြည်သူပြည်သားတွေလည်းအလုံးလည်းလက်မခံဘူးအခုကဘာကြီးကပါလက်မခံဘူးဆိုတဲ့အကြောင်းတရားတွေပါလာတဲ့အခါကျတော့ကဘာလုံးဆိုင်ရာတော်လှန်ရေးအစီအယူကိုမြန်မာပြည်သူပြည်သားတွေကပြောင်းလဲနိုင်စွမ်းရှိတဲ့အခါကျတော့ဒီအကြမ်းဖက်စစ်ကောင်စီတွေဒုတော့အောင်ကြောက်နေတယ်ဒါအပွင့်နေဆုံးပြောပြတာဒုတော့အောင်ကြောက်နေသူတို့မှပြန်လည်ပြီးပြည်သူလူထုကိုပြောဖို့အတွက်စကားလုံးနေမရှိတော့ပြည်သူလူထုပြန်ပြီးတော့မှအကြောင်းပြချက်ပေးစရာစကားလုံးနေလေသူတို့မှမရှိတော့တဲ့အခြေအနေတခုကိုသူတို့ကရင်ဆိုင်နေရတယ်ဒါအကြမ်းဖက်စစ်ကောင်စီရဲ့တဘောတဘောဝါဒီအကြမ်းဖက်စစ်ကောင်စီရဲ့လက်ရှိအခြေအနေအဲ့ဒီအတိုင်းသွားတာအဲ့တော့ပြည်သူလူထုကအေးအေးဆေးဆေးနဲ့တည်တည်ငြိမ်ငြိမ်နဲ့သွားတယ်နော်အဲ့တော့ပြည်သူလူထုကအပွင့်လင်းဆုံးပြောမယ်တကဘာလုံးဆိုင်ရာထောက်ပို့တတ်တယ်ကြီးပဲနော်တကဘာလုံးဆိုင်ရာထောက်ပို့တတ်ပြည်ရင်းရောပြည်ပအကောလုံးထောက်ပို့တတ်ပဲအဲ့တော့အကြမ်းဖက်စစ်ကောင်စီကသူတို့တို့ကပြေးစရာတွေကြီးပဲသူတို့ပြေးစရာတွေကြီးပဲပြည်သူရဲ့ဉာဏ်ပညာပို့ပြီးတော့မြင်မှာပါလေအကြမ်းမဲ့စစ်ကောင်စီကအခုငွေကြေးတွေကိုသူတို့တွေလိုက်ပြီးတော့မှလုံနေတယ်မလား NUG ကနေပြီးတော့မှ International NUG ပေးဆိုပြီးတော့မှစီစဉ်ပေးလိုက်လို့ရှိရင် NUG စီစဉ်ပေးတဲ့ပတ်စံတွေပဲပြည်သူလူထုကသုံးလာမှာနော် NUG ကထုတ်လိုက်ပါ NUG က International ဘဏ်တွေနဲ့ချိတ်ဆက်မြေ NUG မှာအခုကအားသာချက်တွေအများရှိနေ NUG ကကမ္ဘာပံနဲ့အချိတ်ဆက်ပြီးတော့မှအလုံးလုံးနိုင်စွမ်းနေလဲအနုကြီးရရှိနေပြီ။နောက်ဥရောပနဲ့ပတ်သက်ပြီးတော့မှလည်းချိတ်ဆက်ပြီးအလုံးလုံးနိုင်တဲ့ဟာတွေလည်းရှိနေပြီ။နောက်ဒီအကြမ်းစစ်ကောင်စီအင်တာနက်ဖြတ်တောက်မှုတွေကိစ္စရင်းနဲ့ပတ်သက်ပြီးတော့မှလည်းဘာပဲဖြစ်ဖြစ်အနောက်နိုင်ငံတွေနဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့မှဒီလိုကြေးရွာတွေကနေတောက်လျှောက်ဂျိုလူးစနစ်တွေကိုဖောက်ထွက်ပြီးတော့မှချိတ်ဆက်နိုင်တဲ့စက်တရားစားအနုကြီးကအကောလုံးလှုပ်ပေးနိုင်တဲ့အစွမ်းစားတွေရှိပါတယ်။ရှုတ်တွက်လို့မရတော့ဘူး။နောက်အနုကြီးကအစစအရာအလုံးကိုဒါလှုပ်ဆောင်နိုင်စွမ်းအများကြီးရှိနေပြီအဲ့ဒါမျိုးအဲ့တော့အကြမ်းမဲ့စစ်ကောင်စီမှာအဲ့လောက်တိမရှိတော့နော်မရှိတော့နောက်ပြမအကြမ်းမဲ့စစ်ကောင်စီမှာတဘာဝဓာငွေကိစ္စတွေကလည်းသူတို့အတွက်ကမျောမန်းစရာမရှိတော့ပြန်ဘူးအဲ့ဒါကြောင့်အကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းလူတွေအားလုံးကအခုအချိန်မှာစိတ်တွေထုတ်ရောင်းရွှေတွေထုတ်ရောင်းဒါတွေပဲသူတို့တွေကထုတ်ရောင်းထုတ်ရောင်းထုတ်ရောင်းနောက်အိမ်တွေသူတို့အခုဆိုလို့ရှိရင်ဒီအကြမ်းမဲ့စစ်ကောင်စီတွေဘက်ကသူတို့ဘက်ကမွေးလာတယ်သူတို့ဘက်ကစုပ်ပြတ်တက်လာတဲ့အခါကျတော့အခုသူတို့အိမ်ယာမြေတွေပေါ့နော်အကြမ်းစစ်ကောင်စီတွေဒီစူပေါင်းပြီးရှယ်ယာလုပ်ထားတဲ့အိမ်ယာမြေတွေအခုထုတ်ရောင်းနေကြတယ်အမြန်ဆုံးနိုင်ငံကြီးမကောင်းဘူးဘယ်သူဝယ်မလဲနော်နိုင်ငံကြီးမကောင်းဘူးဘယ်သူဝယ်မလဲထုတ်ရောင်းနေကြတယ်အဲ့ဒါတွေအားစားသူတို့တွေအားလုံးအားစားဒါအပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်သူတို့ရဲ့စစ်ရှုံးခြင်းလက္ခဏာတွေပေါ့အခုသူတို့မြန်မာနိုင်ငံမှာသူတို့ရင်းနှီးမြှုပ်နှံထားတဲ့ဒီအကြမ်းစစ်ကောင်စီသူတို့ငွေတွေကိုအမြန်ဆုံးပြတ်ဖို့နေတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့ဘဝတွေကပြေးရဖို့ကများနေလေ။ပြေးရမလားမြန်မာနိုင်ငံမှာနေရမလားဘယ်လိုဒိုးရမလဲဆိုတာသူတို့အတွက်ကမတည်ရတော့တဲ့အခြေအနေဆိုတော့
အဲ့ဒီအဟာတွေအားလုံးကိုတို့တွေကအမြန်ဆုံးအကောင့်တွေဖော်နေတယ်ဟုတ်ပြီလားနော်အဲ့ဒီအချက်လက်တွေကိုတို့တွေကအကောင့်တွေဖော်ပြီးတော့မှအခုဆိုလို့ရှိရင်အိမ်ရောင်းအိမ်နိုင်ငံကြီးမကောင်းဘူးအိမ်တို့အိမ်ယာတွေကိုဇွတ်ရောင်းနေတယ်တို့ကွန်တိုတွေကိုဇွတ်ထိုးရောင်းနေတယ်အစီအစဉ်တွေတို့လုပ်နေကြတယ်အကောင့်တွေဖော်နေကြတယ်နော်အဲ့တော့မြန်မာနိုင်ငံမှာအခုဖြစ်ပျက်နေတဲ့အရာတွေအားလုံးကနိုင်ငံကြီးနဲ့အတူတူပဲအဲ့ဒါကြောင့်မလို့ကျွန်တော်တို့တွေအားလုံးကမြန်မာနိုင်ငံကြီးတည်တည်လေးဖြစ်သွားပြီအိမ်တအိမ်လိုပဲအခန်းတခန်းလိုပဲမိဖို့ကြောင့်တည်းမှာဘာပစ္စည်းထားတယ်လဲဧကမ်းမှာဘာပစ္စည်းထားတယ်လဲအိမ်ပေါ်ထပ်မှာဘာရှိတယ်လဲမြန်မာနိုင်ငံကလည်းထိုနည်းလေးကောင်းပဲမြန်မာပြည်သူလူထုအတွက်မြန်မာတနိုင်ငံလုံးကအိမ်တလုံးလိုဖြစ်နေပြီဘယ်နေရာမှာဘာပစ္ဘာတွေဖြစ်နေလဲဘယ်နေရာမှာဘလို့တွေဖြစ်နေလဲဆိုတာတထိုင်နဲ့ပြောနိုင်တဲ့ခက်လေတထိုင်နဲ့ပြောနိုင်တဲ့ခက်ကြီးမှာအကြမ်းမဲ့စစ်ကောင်စီကပြည်သူလူထုကိုရှင်နိုင်ဖို့လုံးဝလုံးဝလုံးဝသူ့မှာအစွမ်းစားမရှိဘူးနော်အစွမ်းစားမရှိဘူးအဲ့ဒါမျိုးနော်အကြမ်းမဲ့စစ်ကောင်စီတွေနဲ့ကမ္ဘာကုံသွယ်ရေးဌာနလည်းလက်မတွဲဘူးကမ္ဘာကုံသွယ်ဌာနကမ္ဘာကုံသွယ်ရေးဌာနအဆင့်တော်မှာအကြမ်းမဲ့စစ်ကောင်စီတွေနဲ့လက်မတွဲဘူးဆိုလို့ရှိရင်ကျန်တဲ့အဆင့်ကထည့်ပြီးတော့ပြောမနေတော့ကျန်တဲ့အဆင့်တွေအားလုံးကလည်းသူတို့ရှောင်ပဲရှောင်ပဲပဲကမ္ဘာကုံသွယ်ရေးဌာနအဆင့်တွေကဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးလက်မတွဲဘူးဆိုလို့ရှိရင်ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံမှုကိုမရှိတော့ဘူးအဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီဒီမြန်မာပြည်မှာဘာလုပ်မလဲတပြားကိုနှစ်ပြားခွာမယ်အပွင့်ရင်ဆုံးပြောမယ်ချစ်တီးအလုပ်ကိုလုပ်လိုက်ချစ်တီးချစ်တီးချစ်တီးရေနော်တပြားကိုပါလဲနှစ်ပြားခွာမယ်အဲ့ဒီကိစ္စတွေပဲသူတို့လိုက်လုပ်တာအဲ့တော့မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီတွေဘာလုပ်လို့လုပ်လဲတပြားကိုနှစ်ပြားခွာတဲ့ကိစ္စတွေပဲသူတို့လုပ်တယ်တပြားကိုနှစ်ပြားခွာမယ်နော်အဲ့ဒါတွေနဲ့ပဲသူတို့တွေကတိုင်ပတ်နေတာသူတို့မှာနိုင်ငံတကာရင်းနှီးမြှုပ်နှံတဲ့လမ်းကြောင်းသူတို့မှာမရှိတော့ကမ္ဘာကုန်သွယ်ရေးဌာနဒီအကြမ်းမဲ့စစ်ကောင်စီကိုအဆက်အသွယ်ဖျက်ထားတာကြားပြီကမ္ဘာကုန်သွယ်ရေးဌာနမှာလည်းဒါဟိုဟာရှိပါတယ်ဒီမှတ်တမ်းနေ့ရှိတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတ်တမ်းဂျပန်ကုမ္ပဏီဘဏ္ဍကူကမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုဘယ်တော့ကစဝင်တယ်ပြီးတော့အကြမ်းမဲ့စစ်ကောင်စီရဲ့ဒီအဲ့လိုမျိုးပဲမြန်မာနိုင်ငံကိုနောက်ကျောကနေဓာတ်နဲ့ထိုးတဲ့အတွက်ကြောင့်အဲ့ဒီကုမ္ပဏီတွေကဘယ်လိုမျိုးပြန်ထွက်လာရတယ်ဆိုတော့မှတ်တမ်းနေ့အကုန်ရှိပါတယ်နိုင်ငံတကာမြန်မာနိုင်ငံတကာမှာရှိနေတဲ့ကုန်သွယ်ဌာနတွေတော်တော်များများလဲမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဘယ်နှခုနှစ်ကနေဝင်နေဒီအကြမ်းမဲ့စစ်ကောင်စီတွေတိုင်းပြည်ပေါ်မှာတစ္ဆာဖောက်တဲ့အတွက်ကြောင့်ဘယ်အချိန်မှပြန်ပြီးတော့မှမြန်မာနိုင်ငံနဲ့ဆုတ်ခွာသွားရတယ်လို့ဆိုတဲ့မှတ်တမ်းတွေအားလုံးကကမ္ဘာကုန်သွယ်ရေးဌာနမှာအကုန်ရှိပါတယ်ကမ္ဘာကုန်သွယ်ရေးဌာနကအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးလုံးဝကိုဖွင့်မပေးပါဘူးဘာကြောင့်လဲသိလားတိုင်းပြည်ပြတ်အောင်ဥဆောင်နေတဲ့ဥဆောင်သူရဲ့လက်အောက်ကိုဘယ်နိုင်ငံတကာမှအရေးအသွေးပြေးသွားတဲ့ကုံသွဲကြီးဌာနတွေကလာပြီးတော့မှရင်းနှီးမြှုပ်နှံမှုလုပ်မှာမဟုတ်ဘူး။ဘာကြောင့်လဲ?တိုင်းပြည်ကိုစုပ်ပြတ်တက်အောင်ဦးဆောင်နေတဲ့အဖွဲ့အစည်းတွေမဟုတ်လို့။မြန်မာနိုင်ငံမှာပညာတတ်တွေများပါတယ်။မြန်မာနိုင်ငံမှာပညာတတ်တွေများတယ်။ဒါပေမဲ့အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှအဲ့ဒီပညာတတ်တွေကလည်းပျက်စီးသွားတယ်။နော်။အကြမ်းမဲ့စစ်ကောင်စီကလည်းမင်းဒီကိစ္စတော့လုပ်ပြီးမင်းသိန်း1000ယူမလားသိန်း9000ယူမလားသိန်း1000ယူမလားအဲ့လိုပဲထိုးကျွေးတာပဲ။အဲ့တော့ပညာတတ်တွေကနိုင်ငံပေါ်မှာတစ္ဆာရှိရမယ်ဟာတစ္ဆာမရှိနိုင်တော့ဒီအကြမ်းမဲ့စစ်ကောင်စီထိုးကျွေးတဲ့အရာတွေပေါ်မှာကြည်နှက်ပြီးတော့ပီတိဖြစ်ပြီးတော့မှနောက်ဆုံးနိုင်ငံကြီးကသူတို့နဲ့မဆိုင်တယ်လို့သူတို့တီချာဖဲ့ထွက်ပြီးတော့မှနေတဲ့သူတွေမြန်မာနိုင်ငံမှာရှိပါတယ်နော်မြန်မာနိုင်ငံမှာရှိပါတယ်အဲ့ဒါမျိုးတွေဖြစ်နေတယ်အဲ့တော့အခုတော့ဘာပဲဖြစ်ဖြစ်ဗျာဒါကျွန်တော်ဒီအခုຫນွေဦးတော်လိုင်းရအင်မတန်အားရစရာအင်မတန်ကောင်းတယ်ဗာလေကမ္ဘာလုံးဆိုင်ရာအဆင့်တိကိုကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးဥဆောင်နိုင်တယ်။နိုင်ငံရေးဆိုလဲပြည်သူလူထုကအကြအစချက်ချင်းတည်တယ်။စီးပွားရေးဆိုလဲပြည်သူလူထုကအကြအစချက်ချင်းတည်တယ်။နိုင်ငံရေးလူမှုရေးစီးပွားရေးအခုမြန်မာနိုင်ငံမှာလက်နက်အဝယ်ဆုံးအများလာတာကပြည်သူလူထုပဲ။ပြည်သူလူထုလက်နက်ဝယ်မယ်ဆိုလို့ရှိရင်နိုင်ငံတကာကအများကြီးဖွင့်ပေးမယ်။တကားဖွင့်ပေးမယ်။အကြမ်းမဲ့စစ်ကောင်စီလက်နက်ဝယ်ရင်နိုင်ငံတကာမဖွင့်ပေးတော့။ No ။အကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာလက်နက်ရောက်သွားတာဒီအင်မတန်အနေကြီးရဲဆိုတဲ့ကြောင့်နိုင်ငံတကာသဘောပေါက်နေတယ်။အကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာဒီလိုမျိုးလက်နက်တွေနော်ရောက်သွားပြီဆိုလို့ရှိရင်မြန်မာနိုင်ငံကိုဖျက်ဆီးတယ်။မြန်မာပြည်သူပြည်သားတွေကိုအနိုင်ကျင့်တယ်။တိုင်းဒေသဒေသတွေကိုစော်ကားမော်ကားလုပ်တယ်နော်။နောက်ပြီးမှအဲ no fly zone ပုံစံမျိုးနေရာတွေမှာဘုံကျဲတယ်ဒါတွေကိုလုပ်တဲ့အတွက်ကြောင့်အကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်ကိုနိုင်ငံတကာကလက်နက်တွေရောင်းဝယ်မှုတွေကိုပိတ်ဆို့တာတွေသူတို့တောက်လျှောက်လုပ်သွားမှာဖြစ်ပါတယ်။သဘောပေါက်နေပြီ။ပြည်သူရဲ့လက်ထက်မှာလက်နက်ထဲတာဒီပြည်သူဒီဥပဒေနဲ့အညီလက်နက်ကင်တွယ်မှုတွေကိုပြုလုပ်တယ်ဥပဒေနဲ့ညီအကြမ်းမဲ့စစ်ကောင်စီကိုတော်လှန်တယ်ဥပဒေရဲ့လက်အောက်မှာပဲသွားတယ်
မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီဘက်က PDF တွေကိုချောက်ချလို့မရပါဘူး။ဒါကြောင့်လဲဆိုတော့ကျွန်တော်တို့ဒီຫນွေဥတော်လိုင်းကြီးကိုပါဝင်ကြတဲ့သူတွေအားလုံးကအပြည်ပြည်ဆိုင်ရာဥပဒေရဲ့လက်အောက်မှာတောင်းနေကြတဲ့အတွက်ကြောင့်ဖြစ်ပါတယ်။2008ကကျွန်တော်တို့ဒီຫນွေဥတော်လိုင်းကြီးကိုစပြီးပါဝင်ခဲ့ဟိုကပြောပြီးသွားပြီ။2008ကဖျက်ဆီးပြီးသွားပြီလို့ဒါသူတို့ပြောပြီးသွားပြီ၊ကြေညာပြီးသွားပြီ။အဲ့ဒါမျိုးအဲ့တော့ပြည်သူဘက်ကပဲအားသာမှာဖြစ်ပါတယ်။အဲ့တော့ပြည်သူလူထုဘက်ကပဲအားသာမှာဖြစ်ပါတယ်။အဲ့ဒါအရေးကြီးပါတယ်။အဲ့တော့ပြည်သူဘက်ကပဲအားသာမယ်။ပြည်သူလူထုရဲ့ဥဆောင်မှုတွေကပဲရှေ့လျှောက်ထောက်လျှောက်ထောက်လျှောက်တိုးတက်လာပြီးတော့မှအကြမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်တဲ့အရာတွေအားတော့သူတို့တွေဒီစစ်ရှုံးပါတယ်။အဲ့တော့အကြမ်းမတ်စစ်ကောင်စီဒီဘလို့စစ်ရှုံးနေဆိုတာသူ့ရဲ့လက်အောက်ခံတပည့်တွေတော့မှမသိပါဘူး။ဟာငါတို့အပေါ်မှာငါတို့အုပ်ချုပ်နေတဲ့ဒီအကြမ်းမတ်စစ်ကောင်စီတွေဘလို့စစ်ရှုံးလဲဆိုတာတော့မှသူတို့လက်အောက်မှာရှိနေတဲ့ကောင်တွေမတုံးတက်တတ်ပါဘူးသူတို့ကသူတို့ရဲ့လက်အောက်မှာရှိနေတဲ့ကောင်တွေအားလုံးကတရက်နော်အယိုးအရင်းလေးကိုက်နေရင်ကျင်းနေရောဆိုတဲ့ပုံစံနဲ့ပဲသွားတာသူတို့လက်အောက်မှာရှိနေတဲ့သူတွေအားလုံးအချမ်းမတ်စစ်ကောင်စီတီဘယ်အချက်လက်တွေစစ်ရှုံးတယ်လဲဘယ်ယာတွေစစ်ရှုံးတယ်လဲဆိုတာသူတို့မပြောပြတတ်ဘူးအချမ်းမတ်စစ်ကောင်စီရဲ့လက်အောက်ကလူတွေအားလုံးကတရက်လိုက်စဲမယ်စူမယ်စူမယ်ဒါတွေပဲသူတို့ကသိနောက်ပြည်သူလူထုကိုဓာမြတိုက်မယ်အချမ်းမတ်စစ်ကောင်စီကလည်းမင်းတို့အောက်မှာပြည်သူလူထုဓာမြတိုက်ရှာစားကြဟိမင်းတို့ဘာသာမင်းတို့ရှာစားကြပြည်သူလူထုမင်းတို့ဘာသာမင်းတို့ဓာမြတိုက်ပြီးရှာစားကြအဲ့လိုပဲအခွင့်ပေးတာလေအဲ့လိုပဲအခွင့်ပေးလိုက်တာအဲ့ဒီအတိုင်းပဲသွားနေတယ်အဲ့လိုမျိုးအဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ခံကောင်တွေကတော့နော်ခိုးစားတယ်ဓာမြတိုက်စားတယ်အဲ့လိုမျိုးဘဝအနေနဲ့ကျင်နေနေတော့အကြမ်းဖက်စစ်ကောင်စီကဘယ်အချက်လက်တွေဒီစစ်ရှုံးတယ်လဲဘာတွေကဘလို့တွေဒီရှုံးနေလဲဆိုတာသူတို့လူတွေအောက်ခြေအကောင်ကြီးနားမလဲတိလည်းမသိဘူးသိရမလားအချမ်းသူတို့ရဲ့လက်အောက်ကကောင်ကြီးအားလုံးကလူတော့မှမတူတာကဘာကြီးဘလို့ဖြစ်နေလဲဆိုတာသူတို့စိတ်ဝင်စားအောင်အာဆီယံအခြေအနေဘလို့ဖြစ်နေလဲဆိုတာသူတို့အောက်ခြေအကောင်ကြီးကစိတ်ဝင်စားအောင်အဲ့ဒါမျိုးပြည်သူလူထုကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှကဘာကြီးအခြေအနေကိုကြည့်တယ်အာဆီယံအခြေအနေတွေကိုကြည့်တယ် UN ထဲမှာအစည်းအဝေးဘလို့လုပ်နေတယ်လဲဆိုတာပြည်သူလူထုကထောက်ထောက်ကြည့်တယ်တနိုင်ငံလုံးကချင်ပြားကင်းချင်းဘာမှမရခါချင်အကုန်လုံးပြည်သူလူထုကခေါင်းထဲမှာ save ထားပြီးသားအာဆီယံမှာဆိုလို့ရှိရင်လည်းအခြေအနေတွေအားလုံးကိုပြည်သူလူထုကအကုန် save လုပ်ထားပြီးသားအဲ့တော့ပြည်သူလူထုရဲ့အုံနောက်ညာရင်ညာသွေးနဲ့အကြမ်းမတ်စစ်ကောင်စီအောက်ကမွေးထုတ်ထားတဲ့ကောင်ဝင်တွေရဲ့အုံနောက်တွေကတခြားစီတခြားစီအဲ့တော့အတွေးခေါ်ခြင်းလည်းမတူဘူးအယူဝါဒခြင်းလည်းမတူဘူးသူတို့တွေးတဲ့ဟာနဲ့ကျွန်တော်တို့ပြည်သူလူထုရဲ့အတွေးခေါ်ဒီအမြင်တွေနဲ့မတူဘူးအဲ့ဒါမျိုးအဲ့တော့သူတို့ပုဂ္ဂိုလ်စစ်ရှုံးနေဆိုတဲ့အကြောင်းသူတို့မသိပဲနဲ့စစ်သွားတိုက်တဲ့စစ်သွားတိုက်တော့တရက်အကြမ်းစစ်ကောင်စီလူတွေတေးတာပေါ့တရက်ကို30တေးလိုက်40တေးလိုက်50တေးလိုက်100တေးလိုက်အကြမ်းစစ်ကောင်စီဘက်ကလူတွေမတာပေါ်တယ်လေဘာကြောင့်မတာပေါ်တာလဲသူတို့အတွေးခေါ်ညံရင်နှိမ့်လို့သူတို့မတာပေါ်တာကိုကိုအုပ်ချုပ်နေတဲ့ခေါင်းဆောင်ပြီးလူဆိုးလားလူမိုက်လားတော့မခွဲခြားတတ်တဲ့ကောင်တွေအဲ့ဒီအလိုမျိုးအသိဉာဏ်တရားတွေနဲ့ရှေ့တန်းသွားလို့ရတော့တော့ရှောက်သူတို့ရှုံးပါပဲ။ဟာသူတို့ကိုဥဆောင်နေတဲ့ပုံကိုဒီစစ်ရှုံးနေသလားစစ်တိုက်မှာဒါတိုက်ပွဲလို့ခေါ်တာမဟုတ်ဘူး။သူတို့ရဲ့ညာနာတိုက်ပွဲဆိုတာလည်းရှိပါတယ်။ကဘာအရေးတိုက်ပွဲဆိုတာလည်းရှိပါတယ်။ကဘာတန်တမန်တိုက်ပွဲဆိုတာလည်းရှိပါတယ်။အခုຫນွေဥတော်လည်းကိုဆင်နွေတဲ့အခါမှာဘတ်ပေါင်းစုံတိုက်ပွဲတိုက်စစ်ဖွင့်ပြီးတော့မှဆင်နွေတာပါ။ကဘာအဆင့်အနေနဲ့လည်းဆင်နွေတယ်။တန်တမန်ရေးရတိုက်ပွဲနဲ့လည်းဆင်နွေတာပဲ။အာဆီယံတိုက်ပွဲလည်းဆင်နွေတာပဲ။ကုံသွေးဌာနတွေအဆင့်နဲ့ဆင်နွှဲတာပဲအမေရိကန်မြန်မာနိုင်ငံကိုလာမတိုက်တော့ညာလဲပဲကုံသွေးဌာနတွေနဲ့အများကြီးမြန်မာနိုင်ငံကိုအကြမ်းမတ်စစ်ကောင်စီဆော့ပလော့တီးတာထောက်လျှောက်ပဲလေကုံသွေးဌာနမှာအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ကောင်တွေအားလုံးအကုန်လုံးအရေးယူထားပြီးသားလေအဲ့တော့စစ်ကတော့မြန်မာပြည်မှာလာမတိုက်တော့ညာလဲပဲအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ကုံသွေးဌာနတွေအားလုံးကိုအမေရိကန်အကုန်လုံးပိတ်ဆို့ပြီးတော့အရေးယူထားလိုက်ဒါပဲပြည်ပြည်အစီပဲအဓိကအချက်လက်တွေဒါတွေပဲအဲ့လိုမျိုးတွေရှိရပါတော့เนาะအဲ့တော့တောက်လျှောက်ဒီအကြမ်းမတ်စစ်ကောင်စီဘက်ကလူတွေဒီတပြည့်ပြည့်နဲ့ကြဆုံးလာတယ်။နောက်သူတို့အကြမ်းမတ်စစ်ကောင်စီဒီလည်းနိုင်ငံကြီးမှာတကာပေါက်ပိတ်သွားတယ်။ဒါတွေပဲဒါစဉ်းစားကြည့်လိုက်တော့မိဘပြည်သူတွေအဲ့တော့မြန်မာနိုင်ငံကြီးဒီပြည်သူလူထုရဲ့လက်ထက်မှာပဲရှိတယ်။လက်ထက်မှာရှိတာပြည်တွင်းအဆင့်ရှိနေမှာမဟုတ်တကာပေါက်လုံးဆိုင်ရာအဆင့်ရှိနေ။အဲ့ကြောင့်ကျွန်တော်တို့ပြောတာပေါ့NUG ကနိုင်ငံတကာကိုပတ်ပြီးတော့မှအခုတွာလာခွင့်ရနေတဲ့အချိန်မှာအကြမ်းမတ်စစ်ကောင်စီရဲ့အဆင့်ကနေပြည်တော်တွေကနေတော့မထွက်ရတဲ့အဆင့်เนาะနောက်တော့မှ NLD ကဒီအချိန်မှာ
ကမ္ဘာရင်းနှီးမြှုပ်နှံမှုတွေနဲ့အတူအလုံးလုံးနေလှုပ်ပြီးတော့မှအောင်လံတလွင်လွင်ထူနေတဲ့အချိန်အကြမ်းစစ်ကောင်စီတွေကဒီအချိန်မှာငွေကြီးတောင်မှလက်မပတ်နိုင်တော့တောက်လျှောက်ကိုအဆုံပေါ်နေတဲ့ခေတ်ဒါတွေကညာလုံးမရဘူးသူတို့လူလည်းသိတယ်အကြမ်းစစ်ကောင်စီတွေပပတ်ဆက်ဆက်ရှုံးနေတယ်ဆိုတာသူတို့အတွင်းထဲမှာရှိနေတဲ့အကြမ်းစစ်ကောင်စီရဲ့တောက်တိုင်တွေဖြစ်နေတဲ့ UMFCCIR ပုဂ္ဂိုလ်တွေသိပါတယ်เนาะခင်ဗျားတို့ရေးဒီပညာတတ်တွေပါအဲ့တော့ UMSCCI ကအကြမ်းတ်စစ်ကောင်စီရဲ့ထောက်တိုင်နေပညာတတ်တွေစာပြေဟောပြောပွဲတွေတော့ခင်ဗျားတို့လုပ်တတ်တယ်ဒါပေမဲ့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော်လိုင်းမှာခင်ဗျားတို့မပါဘူးတော့ကျွန်တော်သိတယ်ခင်ဗျားတို့သိပါတယ်အကြမ်းတ်စစ်ကောင်စီဘလောက်အရှုံးပေါ်နေတယ်လဲဘလောက်ပပဆက်ဆက်ဝဝကွယ်ကွယ်ရှုံးနေလဲခင်ဗျားတို့သိပြီးသားအဲ့ဒါတွေအားလုံးခင်ဗျားတို့ UMSCCI မှာရှိနေတဲ့ပုဂ္ဂိုလ်တွေဒီမပြောရဲဘူးကြောက်တယ်အကြမ်းတ်စစ်ကောင်စီရဲ့တရှိုးတွေပေါ့နော်မြန်မာနိုင်ငံစံစဘာတိုင်းအောင်ဥက္ကဋ္ဌတွေပါလေဆိုတာအကြမ်းတ်စစ်ကောင်စီရဲ့တရှို့တွေထည့်ထားတာတွေအများကြီးပဲရှိတယ်။သူတို့မပြောရဲဘူး။အရန်ရှုံလုံးလို့မပြောရဲဘူး။အဲ့လိုမျိုးတွေ။အဲ့လိုမျိုးတွေ။အဲ့တော့ဒီအာဏာသိမ်းခြင်းဟာမအောင်မြင်ပါဘူး။နော်။ဒီအကြမ်းတ်စစ်ကောင်စီဒီမှာအောင်မြင်ပါဘူး။သူတို့လက်အောက်ငယ်သားတွေရဲ့စကားနဲ့ကျွန်တော်တို့ပြည်သူလူထုပြောတဲ့စကားလုံးတွေနဲ့လည်းမတူပါဘူး။အဲ့ဒါမျိုးအဲ့တော့မြန်မာနိုင်ငံရဲ့အခြေအနေကအဲ့ဒီအတိုင်းပဲသွားပါတယ်အဲတချို့ကြတော့လဲအပေါ်ရန်ကြည့်ကြတယ်တချို့ကြတော့လဲကိုမျိုးအစင်လောက်ပဲကြည့်တယ်ຫນွေဥတော်လည်းကိုကိုမျက်စိရှိမှကိုမျိုးအစင်လောက်ပဲကြည့်တယ်ကိုမျိုးအစင်လောက်ပဲကြည့်ရတဲ့သူကတော့ကိုမျိုးအစင်လောက်ပဲအတွေးခေါ်ရှိမှာပါနော်ຫນွေဥတော်လည်းမှာကိုတတိုင်းလုံးအစင်ကြည့်ရတဲ့သူကလည်းတတိုင်းလုံးအစင်ရှိမယ်ຫນွေဥတော်လည်းမှာတိုင်းနယ်ပြည်နယ်14ခုလုံးအဆင့်ကိုဖြန့်ကြည့်ထားတဲ့သူကလည်းတိုင်းနယ်ပြည်နယ်14ခုလုံးအဆင့်လောက်ကိုသူသည်သူ့ရဲ့အတွေးခေါ်ရှိမယ်။နွေဦးတော်လိုင်းမှာတိုင်းနယ်ပြည်နယ်14ခုလုံးကအာဆီယံကနောက် UN ကတကမ္ဘာလုံးဆိုင်ရာအဆင့်တွေကအာရုံကိုဖြန့်ပြီးတော့မှကြည့်တဲ့လူတွေကတော့အကြမ်းတ်စစ်ကောင်စီဒီဘယ်အချက်လက်ကရှုံးနေတယ်လဲဘယ်လိုရှုံးလဲဆိုတာဒါပြောတတ်တာပေါ့။နော်ပြောတတ်တာပေါ့။နော်အကြမ်းတ်စစ်ကောင်စီဘက်ကနေပေါ်မှာခြေညာချက်တစ်ချက်ထုတ်လိုက်တာနဲ့ဒါသည်အကြမ်းတ်စစ်ကောင်စီဒီဖြီးနေတလားဖြန်းနေတလားချင်းထဲတာလားချက်ချင်းကိုတုံတက်တက်တယ်အခုအကြမ်းတ်စစ်ကောင်စီဘက်ကသတင်းဌာနတွေအားလုံးကကုံသွယ်ရေးဌာနနဲ့ပတ်သက်ပြီးသူတို့သတင်းမကြေညာရေးပါဘူးဘာကြောင့်မကြေညာရေးရလဲဆိုသတင်းကြေညာစရာကိုမရှိလို့ပါသတင်းဌာနတခုကဆိုလို့ရှိရင်ပြည်တွင်းသတင်းတွေပါရမယ်ပြည်တွင်းသတင်းမှာဆိုလို့ရှိရင်မြောက်ရီသတင်းဌာနကအကြမ်းတ်စစ်ကောင်စီမဲအောင်လိုက်ပြီးကချင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှဖုံမျိုးတိုးတက်မှုလုပ်ငန်းတွေဘာတွေကိုဘလို့တွားကြည့်ရဲဆိုတာပြောတွေးလားမတွေးဘူးနော်နော်မမရှိဘူးနော်ကချင်ကရကင်ချဘမမော်ရခိုင်ရှမ်းအဲ့ဒီမှာလမ်းနေတရားတွေအစ်တစ်စောက်တဲ့ကိစ္စတွေဘာညာတွေအကြမ်းတ်စစ်ကောင်စီဒီအစည်းအဝေးထိုင်နေပါလေဆိုတာလည်းရှိလားမရှိဘူးနော်မြောက်ရီကအဲ့ဒါကြီးလွင့်လားမလွင့်ဘူးဘာကြောင့်မလွင့်တာလဲမရှိလို့မလွင့်တာပေါ့သူတို့ဥဆောင်တဲ့ခေါင်းဆောင်ကိုယ်တိုင်ကမြမနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှဘာမှလှုပ်ဆောင်နိုင်စွမ်းမရှိလို့မလွင့်တာပေါ့ရှိတာလည်းမရှိဘူးနောက်ရတဲ့ချက်အကြမ်းတ်စစ်ကောင်စီဒီအာဆီယံနဲ့ပတ်သက်ပြီးတော့မှအဆွေးနွေးလို့ရသေးလားမရတော့ဘူးအဲ့ဒါတွေကိုလည်းသူတို့မြောက်ရီသတင်းဌာနမှာတွားထည့်လို့ထည့်လားမထည့်တော့ဘူးမရှိတော့နောက်မြောက်ရီသတင်းဌာနကကမ္ဘာကုန်သွယ်ရေးကိစ္စတွေကိုလည်းပြောလားမပြောတော့ဘူးပိတ်သွားပြီသူတို့မှဘာမှကြေညာစရာမရှိတော့တာပလုံမယ်ပလုံမယ်အဲ့ဒါဆစ်ရှုံးနေလို့ခေါ်တယ်သူတို့မကြေညာရတာပပဆက်ဆက်ရရဆက်ဆက်သူတို့ကြောက်နေတာသူတို့ဘက်ကလည်းကြေညာချက်ထုတ်လိုက်လို့ရှိရင်လည်းသူတို့လူအတွင်းလူကပဲသူတို့ပြန်အုပ်တော့မှနေပြန်ဖုံးထောက်ဖောင်းတိုင်းဖောင်းနဲ့သူတို့ဝင်ချတော့မှဆိုတော့ပြည်သူအတော်နဲ့လည်းလက်နေဦးမယ်သူတို့အတွင်းထဲကလူကပဲသူတို့ဖောင်းတိုင်းဖောင်းနဲ့ဝင်အောင်မှဆိုတော့အဲ့ဒါကိုလည်းသူတို့ကြောက်နေရတဲ့အခြေအနေတွေဖြစ်နေတယ်သူတို့စစ်ရှုံးနေအဲ့ဒီစစ်ရှုံးတာကိုသူတို့ကလည်းဝင်မခံရဘူးအဲ့တော့ကုတ်ဖဲ့ပြီးသူတို့နေနေကြတာအဲ့တော့နေတဲ့မြန်မာတော့ဒီအကြမ်းတ်စစ်ကောင်စီဒီစစ်ရှုံးနေဆိုတဲ့အကြောင်းတောက်လျှောက်ပြောလာပါတကယ်လည်းစစ်ရှုံးနေတာပါထောက်ထောက်ကြည့်ပါအကြမ်းတ်စစ်ကောင်စီဒီစစ်ရှုံးပါတယ်နော်ဒါပွင့်လင်းဆုံးပဲဒါပွင့်လင်းပြောပြအခုတနိုင်ကန်လုံးကညင်ညွတ်နေပြီတော်လိုင်းသမားတွေညင်ညွတ်နေပြီကချင်မှာကချင်တက်ရှိတယ်ချင်းမှာချင်းတက်ရှိတယ်ချင်းတက်အစ်စ်ရှိတယ်နောက်ပြီးတော့မှကျောင်းဒီရခိုင်မှာဆိုလို့ရှိရင်ရခိုင်တက်ရှိတယ်တိုင်းတိုင်းနယ်ပြည်နယ်14ခုလုံးမှာတိုင်းနယ်ပြည်နယ်14ခုလုံးကအကူကရတဲ့တက်တွေရှိပြီ
ကဲဘာလို့ဒီလဲမြန်မာမှာလည်းမြန်မာတက်ရှိတယ်လေကဲမြန်မာမှာလည်းမြန်မာတက်ကဒါစကိုင်းတိုင်းမှာစနေပြီပဲစွဲနေပြီပဲဘုံတကားတို့ရှိနေပြီလေမြန်မာမှာလည်းပါလေမြန်မာတက်ရှိနေပြီလေဘုံတကားကြီးစိုးနေပြီလေဟုတ်ဘူးလား No ဒီအချမ်းမစစ်ကောင်စီလို့ဒီလားမလို့တော့ဘူးအဲ့တော့တနိုင်ငံလုံးကညင်ညွတ်ပြီးတော့မှဝင်ဆွဲပြီးတော့မှဝင်ပြင်းကြမှာပဲအဲ့ဒါကြောင့်ကျွန်တော်တို့တွေအားလုံးကရှေ့လျှောက်ကတော်လန်ရအရှိန်မင်းမြင်လာပါအရှိန်မြင်လာဖို့ပဲရှိရတာအရှိန်မြင်လာမှာတောက်လျှောက်ကိုအရှိန်မြင်လာမှာဆိုတော့ကျွန်တော်တို့ဘာမှကြောက်စရာမလိုဘူးလို့လားဒီအချမ်းမစစ်ကောင်စီကိုကြောက်စရာလို့လားမလိုဘူးတစ်စက်မှအောင်မလိုလားနော်ပြည်သူကလည်းကမ္ဘာလုံးဆိုင်ရာထောက်ဖို့အဆင့်ကိုပြင်ဆင်ထားပြီးသားအဲ့ဒါမှပြောနဲ့ကျွန်တော်တို့ခင်ဗျားတို့အံ့ဩသွားအောင်ကျွန်တော်တစ်ချက်ပဲပြောပြမယ်ခရင်ပြည်နယ်မှာဗျာဒီဟိုကလေးလေးလေစစ်ပေးရှောက်မှာစားစရာလိုတဲ့ကိစ္စတော့ကျွန်တော်တို့ဒီထိုင်းမှာရှိနေတဲ့ရွှေပြောင်းအလုပ်သမားလေးတွေကဂိုဒေါင်1 2 3 4 5 6 9 10အဲ့လိုစီစဉ်ပေးထားတာအရန်ကိုတည်တတ်တာတော့အလုပ်လုပ်တာအရန်တည်တတ်တယ်ဂိုဒေါင်1ကဘာဂိုဒေါင်2ကဘာဂိုဒေါင်3ကဘာအကုန်လုံးစီစဉ်ထားပေးတာအကုန်လုံးစီစဉ်ထားပေးပြီးတော့မှဒီထောက်ဖို့လုပ်ငန်းစဉ်တွေကိုအကုန်လုံးထောက်ပံ့တာဘလောက်ကောင်းလဲဒါထိုင်းနိုင်ငံရဲ့အစ်စ်မယ်ရှိသေးတယ်เนาะဟုတ်ပြီလားအဲ့တော့ပြည်သူလူထုရဲ့စီးလုံးညီမမှုကအခုကတကဘာလုံးအစ်စ်ဖြစ်နေတဲ့အတွက်ကြောင့်တကဘာလုံးကထောက်ဖို့တဲ့အစ်စ်တင်ပြင်ဆင်ထားပြီးသားအကြမ်းမစစ်ကောင်စီကိုအယိုးတခြားအသားတခြားအကုန်လုံးဆွဲဖျက်မှာဒီဘွဲမြင်ရတော့မြန်မာနိုင်ငံကိုစုပ်ပြတ်တတ်သွားအောင်မြန်မာပြည်သူလူထုကိုစုပ်ပြတ်တတ်သွားအောင်မြန်မာနိုင်ငံရဲ့အနာဂတ်ကိုစုပ်ပြတ်တတ်သွားအောင်ဖန်တီးတဲ့ဒီအကြမ်းမစစ်ကောင်စီကိုအဖွဲ့တွေကိုအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းပြီးအာဏာသိမ်းတဲ့ကောင်တွေအားလုံးကိုပြည်သူလူထုကအယိုးတခြားအသားတခြားအကုန်လုံးဆွဲဖြဲပြီးတော့မှစုပ်ဖြဲပြစ်မှာနိုင်ငံတော်အသိကိုတူထောင်နေတယ်အခုကချင်မှာကချင်တက်ရှိတယ်ကချင်ကံကချင်ပမာမွန်ကန်ရှာအကုန်လုံးသူ့ပြည်နယ်နဲ့သူ့တိုင်းမှာသူတို့ရဲ့ခွက်ခက်မှတ်သားထားတဲ့တပ်တွေကအကုန်လုံးရှိပြီးသားအဲ့အမျိုးအကြမ်းမစစ်ကောင်စီတွေမုတ်ချရှုံနေပွဲဖြစ်တယ်ရှုံနေပြီဆိုတာဘယ်အချက်နဲ့ရှုံတာလဲကျွန်တော်တို့ပြောတတ်နေပြီကျွန်တော်တို့ပြည်သူလူထုသိနေပြီသူတို့ဘက်ကမကြင်ညာရေးသေးတာဒီအကြမ်းမစစ်ကောင်စီဘက်ကလုံးဝမကြင်ညာရေးသေးတာကြောက်တယ်ကြောက်ပြောပြီးသွားတယ်သူတို့ရှုံနေလို့ကြင်ညာလိုက်လို့ရှင်သူတို့လူအချင်းချင်းတွေကပဲသူတို့ပြန်ဖုတ်မဲ့ကိန်းတွေပြန်ပေါ်လာမှာဆိုတော့သူတို့ကြောက်နေတယ်လေဘလို့ရှုံနေဘယ်အချက်လက်တွေရှုံနေဘယ်ဟာတွေကိုကြည့်ချင်းအပြည့်ဒီအကြမ်းဖက်စစ်ကောင်စီတွေစစ်ပွဲရှုံနေဆိုတာအကူလုံးအကူလုံးကသဘောပေါက်မျက်စိပိတ်နားပိတ်ဖြစ်နေတာသူတို့အကြမ်းမစစ်ကောင်စီအတိုင်းပိုင်းတချို့ပေါ့ဒါပေမဲ့ပြည်သူလူထုကစပြီးတော့မှအကြမ်းမစစ်ကောင်စီဒီစစ်ရှုံးနေပါပြီဆိုတော့အခုစပြီးအတန်ပေးလာတယ်ဘယ်အချက်လက်တွေစစ်ရှုံးနေလဲဘယ်လိုတွေစစ်ရှုံးနေလဲဆိုတာအကုန်ပြောနေပြီเนาะနောက်ပြီးတော့မှအာဆီယံကိုလည်းမတူရဲ့တော့နောက်ဆုံးရုရှားကလည်းတော်တူလို့များတော့အကြမ်းမစစ်ကောင်စီရုရှားကကြတော့ယူကရိန်းနဲ့ပတ်သက်ပြီးရုရှားအရေးနိုင်နေတဲ့အခြေအနေတွေဖြစ်နေတဲ့အခါကျတော့ရုရှားအရေးနိုင်နေတဲ့အတွက်ကြောင့်ရုရှားကိုတွားပြီးတော့မှအကြမ်းစစ်ကောင်စီကတွားတိုးလို့မရတော့ဘူးအဲ့လိုမျိုးနောက်ဆုံးကျတော့ဟိုအကြမ်းစစ်ကောင်စီကရှေ့မျက်နှာနောက်ထားပြီးတော့တရုတ်ကွန်မြူနစ်စီကိုပြေးရတာပေါ့တရုတ်ကွန်မြူနစ်ရဲ့ကျွန်တော်တို့ကိုကူပါအောင်ကဲပါအောင်ကျွန်တော်တို့ဒုက္ခရောက်နေပြီဆိုတဲ့အကြောင်းတွေသူတို့တွားပြောတယ်အဲ့တရုတ်ကွန်မြူနစ်ကဘာပြောမလဲမင်းတို့အစတုန်းကဒေါအောင်ဆန်းစုကြည်နဲ့ငါတို့တရုတ်ကွန်မြူနစ်နဲ့တမရနဲ့လာတွေ့တော့မင်းတို့ပဲအာဏာသိမ်းမယ်ဆိုတရုတ်ကွန်မြူနစ်ကတော့အဲ့လိုပဲပြောမှာပဲမင်းတို့ပဲအာဏာသိမ်းမယ်ဆိုမင်းတို့အာဏာသိမ်းလို့ရလို့ရှိရင်ငါတို့တရုတ်ကွန်မြူနစ်ကိုကြိုက်တဲ့နေရာတွေမှာမင်းတို့လက်ညှိုးထိုးမင်းတို့လူအမင်းတို့ငါတို့အလိုတွေကိုဖြည့်ဆည်းပေးမယ်ဆိုတရုတ်ကွန်မြူနစ်ကတော့ဒီအကြမ်းဖက်စစ်ကောင်စီကိုမြှောက်ပေးမှာပဲလေမြှောက်ပေးမှာပဲဒါဆိုတော့တရုတ်ကွန်မြူနစ်ကသူကစီးပွားရေးပဲကြည့်တာသူ့အတွက်စီးပွားရေးအဆင်ပြေအကုန်အဆင်ပြေတယ်အဲ့တော့အချမ်းမစစ်ကောင်စီဒီအခုတရုတ်ကွန်မြူနစ်နဲ့ပတ်သက်ပြီးတော့မှလေကြီးထားတဲ့အရာတွေအားလုံးခံပေါ့တရုတ်ကွန်မြူနစ်စီကိုအချမ်းမစစ်ကောင်စီအဖွဲ့တွေဝါနာမောင်မောင်လင်တို့တွားလို့ရှိရင်တရုတ်ကွန်မြူနစ်ကအတွင်းထဲမှာဗာပြောမလားဟူကောင်နေလေပေါ်တွေလာပြီနော်ပြောတော့သူတို့ကအာနာသိန်းရဲတဲ့အာနာသိန်းနိုင်တယ်ဆိုရဲကောင်နေနော်ဥမာလေပေါ်ငရွှီးတွေလာပြီဒါမှဒီလေပေါ်ငရွှီးတွေလာလို့ရှိရင်ငါတို့လည်းမြှောက်ပေးတာပေါ့ကွာဒီကောင်ကြီးအကြမ်းမစစ်ကောင်စီအဖွဲ့တွေကမြောက်ပေးတာတိုက်ကြိုက်တာကွာအဲ့တော့တရုတ်ကွန်မြူနစ်ကလာလို့ရှင်အကြမ်းမစစ်ကောင်စီလာလို့ရှင်မြောက်ပေးမြောက်ပေးရလုတ်ချမလုံနဲ့လို့သွားပြောလို့ရှင်ဒီအကြမ်းမစစ်ကောင်စီနားထောင်လို့လာ
မြန်မာနိုင်ငံကိုတံမိုးထားလို့အကြမ်းဖက်စစ်ကောင်စီကိုတင်ပေးလို့မရဘူးမြန်မာပြည်သူလူထုတံမိုးထားလို့တင်ပေးလို့မရဘူးအဲ့လိုမျိုးတင်ပေးလို့မရတဲ့အဆင့်ထဲမှာအကြမ်းဖက်စစ်ကောင်စီပါတယ်အဲ့တော့တရုတ်ကွန်မြူနီကမြန်မာဒီအကြမ်းဖက်စစ်ကောင်စီကိုထိန်းသိမ်းတနည်းပဲရှိတယ်သူလှုပ်ချင်တာလှုပ်ပလိစေဆိုပြီးတော့ထောက်ပံ့ပေးလိုက်တယ်နိုင်ရင်လည်းတရုတ်ကစားမှာရှုံးရင်လည်းတရုတ်ကစားမှာပဲနိုင်ရင်လည်းစားရှုံးလည်းစားမှာအဲ့တော့အကြမ်းဖက်စစ်ကောင်စီဘွားစုပ်လဲယူစားလဲယူသူတို့ရဲ့အာဏာရှင်ကြားထဲမှာအဲ့ဒီအတိုင်းပဲပြန်ခံစားနေရတယ်ပြည်သူကတော့ sorry ပဲပြည်သူဘက်ဒီကောင်နေအကြမ်းဖက်စစ်ကောင်စီဒီမလှည့်လာနဲ့ပြည်သူကလက်မခံပြည်သူကအစင်တန်းရှိရှိကမ္ဘာအစင်တန်းရှိရှိကိုဒီတိုက်ပွဲကိုဆင်နွှဲသွားတယ်တီးတီးတန့်တန့်ကိုဆင်နွှဲသွားတယ်နော်အဲ့တော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ရဲ့ယာတို့ကိုလည်းပြည်သူလူထုကယူတယ်နိုင်ငံတကာဆက်ဆံရေးတို့ကိုလည်းပြည်သူလူထုကယူတယ်တိုင်းသားဆက်ဆံရေးတို့ကိုလည်းပြည်သူလူထုကယူတယ်အကောလုံးပြည်သူလူထုကအကောလုံးတာဝန်ယူတာဝန်ကိုစီယူပြီးတော့မှတာဝန်ထမ်းဆောင်သွားတာအင်မတန်ကောင်းတဲ့ပွဲဖြစ်တယ်ညီညွတ်တယ်နော်အဲ့တော့မြန်မာနိုင်ငံနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ရဲ့ယာတို့ကိုပြည်သူကပဲယူသွားတာပြည်သူကအစသဘောမပေါက်နောက်ကြတော့ပြည်သူကအော်တိုင်းသားဆက်ဆံရေးတွေလည်းငါတို့ပဲလောရမှာပါလားအာဆီယံလည်းတို့ပြည်သူတွေဥဆောင်ပါမလားနောက်ပြမကမ္ဘာအရေးကလည်းတို့ပြည်သူလူထုဥဆောင်ပါမလားဒါတွေပေါ့ပြည်သူလူထုကအကုန်သဘောပေါက်သွားတယ်တို့ပြည်သူလူကဥဆောင်အဲ့တော့ပြည်သူလူထုကဥဆောင်ရင်ဥဆောင်ရင်လည်းဥဆောင်တက်သွားတယ်သိရမလားအစဘာလို့လို့လောရမှာမသိဘူးအခုပြည်သူလူထုကဂျပန်အထက်လွတ်တော့အမတ်တည်လာမလားအောက်လွတ်တော့အမတ်လာမလားအကုန်စကားပြောနိုင်ကိုရီးယားလာခဲ့မြန်မာအရေးနဲ့ပတ်သက်ပြီးတော့မှစီမံခန့်ခွဲပြီးအကုန်ပြောမယ်ရင်းနှီးမြှုပ်နှံမှုအပိုင်းတွေရောစီမံခန့်ခွဲပိုင်းတွေကနှစ်နိုင်ငံတာဝန်ရေးကိစ္စတွေရောအကုန်လုံးပြည်သူလူထုကစကားပြောတတ်တယ်လာခဲ့ခြိုက်တဲ့နိုင်ငံလာခဲ့ဥရောပနိုင်ငံလာမလားအရှေ့တောင်အာရှလာမလားအကုန်လာခဲ့ပြည်သူလူထုကအကုန်လုံးဥဆောင်ပြီးတော့မှစကားပြောတတ်သွားတယ်ရှင်းလို့ရလားအကြမ်းဆစ်ကောင်စီရှင်းလို့မရဘူးပြည်သူအာဏာကပြည်သူလူထုရှိမှာပဲရှိတယ်အကြမ်းဆစ်ကောင်စီကအမေစုနဲ့တမရကြီးဦးဝင်းမျိုးကိုထိန်းတာထိန်းထုတ်ထားတာဘလို့မှမအောင်မြင်ဘူးကြားတယ်အမေစုကလည်းတရားပြန်နေငေါ့ထိန်းထုတ်ထားတယ်အစီပဲလာဖမ်းမရောက်လိုက်လာငေါ့ဖမ်းသွားလိုက်ဒါမဲ့မြန်မာနိုင်ငံကိုသူတို့အုပ်ချုပ်လို့ရလားဘလို့မှအုပ်ချုပ်လို့မရဘာကြောင့်လဲသိလားအမေစုကတနိုင်ငံလုံးကိုမြန်မာနိုင်ငံနဲ့ပတ်သက်တဲ့နိုင်ငံရေးသိပ္ပံတွေတင်ပေးလိုက်ပြီးနိုင်ငံရေးအသိတရားတွေတင်ပေးလိုက်ပြီးတိုင်းနဲ့ပြည်နယ်14ခုရဲ့တံပိုးတွေကိုတင်ပေးလိုက်ပြီးမြန်မာနိုင်ငံကိုတင်ပေးတဲ့မြန်မာပြည်သူလူထုကိုအမေစုကတင်ပေးခဲ့တဲ့အခါမှာလဲအာဆီယံအဆင့် UN အဆင့် International အဆင့်ကမ္ဘာလုံးဆိုင်ရာအဆင့်နောက်ဆုံးကမ္ဘာမှာကြီးကြီးတက်ဖြစ်နေတဲ့အင်္ဂလန်ဘီမာကြီးအဲလစ်ဘတ်ကဆအမေစုအကုန်လုံးတော်တွေ့ခဲ့ပြီးသွားပြီးအမေစုကလှုပ်ရှားချီးတဲ့ကိစ္စကိုခတ်တုတ်တက်လှုပ်သွားတယ်တောက်ဖနက်ကကဘာပတ်ပြီးသွားပြီဒါပဲပြည်သူလူထုကအခုကဘာဆက်ပတ်နေတယ်ပြီးပြီဒါအမွေယူလိုက်တာပဲပြည်သူလူထုကရှင်းနေရပဲအချက်မဲ့စိတ်ကောင်းစီဘာတက်နိုင်သေးလဲဘာမှသူတို့လုပ်လို့မရဘာမှသူတို့လုပ်လို့မရအခုနိုင်ငံတကာနဲ့ပတ်သက်ပြီးအချက်မဲ့စိတ်ကောင်းစီနဲ့ပတ်သက်တဲ့လူတွေအားလုံးကကြောဖို့အိယလိပ်ပဲအိယလိပ်ဖို့ပဲပြင်ထားပါအချက်မဲ့စိတ်ကောင်းစီနဲ့ပတ်သက်တဲ့လူတွေအားလုံးကအိယလိပ်ဖို့ပဲပြင်ဆင်ထားတို့ရဲ့ဘဝတွေအားလုံးကဘလို့မှရှေ့ဆက်တူလို့မရရှေ့ဆက်တုံးရင်ဆက်သိမှာပဲဆက်တည်ဖို့ပဲရှိတယ်ဒီအကြမ်းဖက်စစ်ကောင်စီရဲ့ဘက်ကလူရဲရှေ့ဆက်တွင်ပါလေဆက်တည်ပဲဒါပဲရှိတော့တယ်အဲ့တော့မြန်မာနိုင်ငံကြီးဒီဘလို့နိုင်နေတယ်လဲအကြမ်းဖက်စစ်ကောင်စီရဲ့ဒီဘလို့ရှုံးနေတယ်လဲဘယ်အချက်လက်တွေရှုံးနေတယ်လဲဘလောက်ဝက်ဝက်ကွဲရှုံးနေလဲဆိုတာဒါကျွန်တော်ပြည်သူလူကတိကျွမ်းနေပြီနော်တိကျွမ်းနေပြီသူတို့အရန်ရှုံးနေရှုံးတာမှမဝက်ဝက်ကွဲရှုံးတာသူတို့မှပြန်ပြောလို့မရတဲ့အဆင့်တိကိုရှုံးတာအဲ့ဒါကြောင့်အကြမ်းစစ်ကောင်စီဘက်ကလူတွေအရင်ရှုံးပါတယ်။ဘာကြောင့်ရှုံးလဲ။သူတို့ရဲ့စိတ်တက်အရင်ခံကမကောင်းလို့ရှုံးတာ။တိုင်းပြည်ပေါ်မှာသူတို့တံမိုးထားတတ်လို့ရှင်ဒီလိုမျိုးအခြေအနေတွေဖြစ်လာနိုင်စရာအကြောင်းမရှိဘူး။အဲဘလောက်ထိရှုံးလဲဘလို့ရှုံးလဲဆိုတာသဘောပေါက်ကြပြီလို့ထင်ပါတယ်။ကျေးဇူးတင်ပါတယ်နော်။အဲတော့သတင်းကောင်းကတော့အားလုံးလည်း line ပေါ်တက်လာတာ။သတင်းကောင်းကတော့ဗာလေ။အေးအေးကလည်းအကြမ်းစစ်ကောင်စီကိုရာဇသံပေးလိုက်ပြီ။ဒီနေ့သတင်းဆောင်ရှင်းလင်းပွဲလုပ်တယ်။အင်မတန်ကောင်းတဲ့အေရအဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးအေရလည်းရာဇတ်တံပေးတယ်အန်ယူဂျီရဲ့ကံလန်းချက်ကိုလည်းအေရလက်ခံလိုက်တယ်ကဲပြီးပွဲကဘာလို့သေးလဲညီသွားပြီအကုန်ညီသွားပြီအကုန်စော်ဖို့ပဲကျွန်တော်လည်းကချင်ကြားကင်ရှင်ဗမာမိုရခိုင်ရှင်အားလုံးရဲ့လက်ထက်မှလည်းလက်နက်တွေရောက်ကုန်ပြီပါကြီးစံတွေလည်းရှိကုန်ပြီပရိသတ်တွေလည်းရှိကုန်ပြီကဲဘာလို့သေးလဲနှစ်ကူးသမျှမှာ
ဒီနှစ်ကူမှာစကားစကိုဘာလုပ်ဖို့ပဲကျွန်တော်လဲအရေးကွန်စုပ်ဖို့ပဲကျွန်တော်တာပေါ့ဟုတ်တယ်မဟုတ်လားအရေးကွန်ဝိုင်းစုပ်ဖို့ပဲကျွန်တော်တာပေါ့ကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းနဲ့ဗမာမှာလဲကျွန်တော်တို့ကဘုန်းကအဖွဲရလဲတောက်လျှောက်ကိုဥဆောင်နေပြီရှိပြီးသွားပြီလေမလို့တော့စော်ဘူးပဲလို့တော့တယ်စော်ပါဝိုင်းစုံမယ်ဝိုင်းပြင်းမယ်ဒါပဲကျွန်တော်တယ်မြန်မာနိုင်ငံကြီးကအဲ့ဒါပဲအော်ဒါကတမိုင်းတကွေ့မှာပြောင်းလဲလာတဲ့မြမတမိုင်းအကြီးမားဆုံးသောတမိုင်းအမှန်တရားနိုင်မှာဒါအမှန်တရားပဲအမှန်တရားနိုင်မှာအမှန်တရားမဟုတ်ချနိုင်မှာအမှန်တရားကိုဖုံးလို့မရဘူးမြမနိုင်ငံရဲ့အမှန်တရားကိုမြမပြည်သူလူထုကိုယ်တိုင်ဆွဲထုပြီးတော့မှကဘာတိအောင်ပြနေတဲ့ပွဲဖြစ်တဲ့အတွက်ကြောင့်ရှုံးစရာတစ်စက်မှမရှိဘူးရှုံးလည်းမရှုံးဘူးအဲ့ဒါကြောင့်နော်